အားလုံးကိုယေရှုနာမ၌နှုတ်ဆက်ပါတယ်เนาะနှုတ်ကပတ်တော်အတွက်ဒီဂျေဇုတော်ချီးမွမ်းပြီးဖြစ်တဲ့အတွက်ကြောင့်တောက်လျှောက်ကျွန်တော်သွားတော်မယ်เนาะဆိုတော့ဖီးယားကအပြံကိုခေါ်တဲ့အခါမှာเนาะကပ္ပဦးကြခန်းကြီးဆက်နေကျွန်တော်တို့တည်ကြတယ်ဘယ်လိုပြောလဲဆိုတော့ဖီးယားကအပြံအတွက်လုံလောက်တဲ့အာမခံချက်ပြီးခဲ့ပြီးဘေကိုသွားမယ်ဆိုတဲ့နေရာကလွဲရင်အတိအကျသင်ရဲ့အမျိုးထဲကနေထွက်ဆွေမျိုးပေါ့ပေါ့ထဲကနေထွက်တင်းကငါကောင်းကြည့်ပြီးမယ်တင်းအဖျက်တင်းဒီလူမျိုးကြီးဖြစ်မယ်တင်းကိုကောင်းကြည့်ပြီးတဲ့သူကငါကောင်းကြည့်ပြီးမယ်တင်းကိုကျင့်ဆဲတဲ့သူကငါကျင့်ဆဲမယ်ပြီးတော့ငါပြလက်သက်တော်ပြီကိုသွားလိုအပ်တဲ့အကွဲအကာလိုအပ်တဲ့လုံခြုံမှုဖီးယားကအပြံကိုအတိအကျပြောထားပြီးသားကောင်းကြီးကိုအတိအကျပေးပြီးသားဖြစ်တယ်ဆိုတော့အပြံကနံပါတ်1သူထွက်လာကြတဲ့ကနေဖျားစကားကိုနားမထောင်ဘူးဘာလို့လဲလောဒါကိုခေါ်လာတယ်ဆွေမျိုးပေါ့ပေါ်ထဲကနေထွက်လို့ဖျားကပြောတယ်ကျွန်တော်တို့ထင်တာကတိတာကအပြံကအယုံကြည်ခြင်းရဲ့ဖခင်ကြီးပေါ့ဖျားစကားကိုတကယ်နားထောင်တဲ့သူဆိုအစကတည်းကသူဟာဖျားစကားကိုနားထောင်လာတဲ့သူမဟုတ်ဘူး။ဒါပေမဲ့ဖျားကဘာလို့အဗရာဟံဒီယုံကြည်ခြင်းရဲ့ဖခင်ဖြစ်တယ်ဆိုတဲ့အကြောင်းတော့တတ်တတ်ရှိတယ်။နော်။ So အဗရာဟံကသူ့ရဲ့အသက်တာအဖြစ်အဆိုးအကောင်ရှိတယ်။အဲ့ဒီထဲမှာကျွန်တော်တို့ကိုဖျားကဘာပြောချင်တာလဲဆိုတာကိုကျွန်တော်ခံယူတတ်ဖို့ဖြစ်တယ်။ဒါပေမဲ့နှုတ်ကပတ်တော်ကအစကတည်းကအဗရာဟံကနားထောင်လာခဲ့တဲ့သူမဟုတ်ဘူး။လောဒကိုခေါ်လာစရာအကြောင်းမရှိဘူး။သူကိုခေါ်လာခြင်းအဖြစ်အပြံရဲ့တက်တာထဲမှာပါဖြစ်လေတိုက်ပွဲတွေတိုက်ရတယ်သူတို့လောဒါနဲ့ရဲ့ဂျွန်းနဲ့သူ့ရဲ့ဂျွန်းနဲ့ပြဿနာတွေဖြစ်လာတယ်တကယ်လို့အပြံကအစမှာဖျားစကားကိုနားထောင်ပြီးထွက်လာတယ်ဆိုရင်ဒီပြဿနာတွေသူ့ထဲမှာရှိလာမှာမဟုတ်ဘူးမိတ်ဆွေစဉ်းစားကြည့်ဖျားကျွန်တော်တို့ယုံကြည်ပြီးပြီကယ်တင်ခြင်းရပြီးပြီရောက်ပြီးပြီလို့ပဲပြောပြောရပြီးပြီလို့ပဲပြောပြောကျွန်တော်တို့ဘဝဟောင်းကိုစွန့်ပြီးတော့အတ္တတော်အတ္တတာမှာကျွန်တော်တို့ထွက်လာမယ်ဆိုရင်မလိုအပ်တဲ့ဟာတွေဖျားမပြောတဲ့ဟာတွေကိုအကုန်လုံးထားခဲ့မထားခဲ့ရင် there's a problem ဟုတ်လားဟုတ်တယ်နော်ဖျားကကျွန်တော်ကိုစကားပြောရင်အတိအကျပြောတယ်ဆွေမျိုးထဲကနေထွက်ပြောပြီးပြီဆိုတော့အဗရန်ထားလိုက်တော့လောဒါကိုသူခေါ်လာတယ်နော်အခန်းကြီး15ရောက်လာတဲ့အခါမှာဘုရားကအဗရန်ကိုနောက်တစ်ခေါက်စကားလာပြောတယ်။ဆန်နစ်ဒီဆန်နစ်ရှိပြီ။95နှစ်မှာအဗရန်ကိုဘုရားကခေါ်တယ်။အသက်75နှစ်ဆန်နစ်ပေါ့နော်အခုနားလဲကျွန်တော်ဖတ်ပြီးဆန်နစ်အတွင်းမှာသူသားမရဘူး။ဘုရားသခင်ပြည့်စုံစေမဲ့ဂတိတစ်ခုသူ့ရဲ့အဗရန်ရဲ့တက်တာထဲမှာမပြည့်စုံနိုင်ဘူးဆန်နစ်ကာလရှိလာပြီ။ဒါမရနိုင်ဘူး။အဲ့ဒါနဲ့အပြံကဖျားကိုပါပြောလဲဆိုတော့အခုတော့ကျွန်တော်အိမ်မှာရှိတဲ့အသည့်နော်တမတက်မြို့သားအိလျာစာကိုပဲအမွေခံဖြစ်ပြရစေပြောတဲ့အခါမှာဖျားကပါပြောလဲ no မဟုတ်ဘူးတင်းကိုထဲကနေထွက်တဲ့သူပဲဖြစ်ရမယ်အဲ့ဒီမှာလဲဖျားကအတိအကျထပ်ပြောတယ်တင်းကိုထဲကနေထွက်တဲ့သူပဲအမွေခံဖြစ်ရမယ်လို့ပြောတယ်တင်းကိုထဲကနေဒီအရာထဲကနေဖြစ်မယ်လို့သူပြောပြီးပြီနောက်က confirm သူရဲ့ဂတိတော်ကိုဖျားရခင်ကထပ် confirm လုပ်ပေးတယ်အပြံကိုအဲ့ဒါနဲ့အခန်းကြီး16ရောက်လာတဲ့ခါကျတော့ဇာရကစကားပြောလာပြီဇာရကဘာပြောလဲဆိုတော့အာငါလဲအိုနေလောက်ပြီးချင်းနေခလေးလဲမရနိုင်အမှန်ကဇာရကအစကတည်းကနေခလေးမရနိုင်ဘူးမြုံတာဟုတ်နော်သူတို့85နှစ်မတိုင်ခင်ကတည်းကနေသူတို့ကလက်ထပ်ပြီးပြီအိမ်ထောင်ပြုတ်ပြီးပြီမခေါ်ခင်ကတည်းကလေနော်အစကတည်းကဇာရကခလေးမရနိုင်ဘူးသာတေချာပြီးပြီဆိုတော့သူကလည်းကြာလာတော့ဘုရားကလည်းဂတိပေးတာဟုတ်အာဘုရားကဒီလိုဒီလိုပြောထားတယ်ဆိုတော့နော်ယောက်ျားရေအဗရန်ရေဟောအစင်ပြေနိုင်တော့ဘူးထင်နေနော်ဒီမှာအာကျမရဲ့ကျမရှိတဲ့ဟာဂရအာနဲ့နော်အိတ်လိုက်ပါဆိုတော့သူတို့နေလာခဲ့တဲ့အတိုင်းတာမှာလည်းဆယ်နှစ်ရှိပြီလေဟာဂရနဲ့ဟာဂရဟာသူတို့နဲ့သူတို့ပတ်ဝန်းကျင်မှာဇာရဲရဲ့နားမှာနေတာကဆယ်နှစ်ရှိပြီဆိုတော့ဒီဟာဂရာရဲ့အကြောင်းကိုလေဇာရကတိနေလောက်ပြီပေါ့နော်ဟောသူဟာဘယ်လိုမျိုးပုံကိုဖြစ်တယ်နော်ဘယ်လိုမျိုးလူတန်းစားဖြစ်တယ်ပြောလို့ဆိုလို့ရတဲ့
လူမျိုးဖြစ်တယ်เนาะဒီလိုမျိုးဇာရကထင်ကောင်းထင်နိုင်တယ်ဆိုဇာရကအဲ့လိုမျိုးထင်ပြီးတော့သူနဲ့ရလာတဲ့ဒီကလေးဟာလေသူအဖြစ်ငါဒီဆောက်ရတော့အခွင့်ရှိမှာပါဆိုပြီးတော့သူကအကြံစီထုတ်လာတယ်အဲ့မှာစပြီးအကြံစီထွက်လာတယ်ဒါဘုရားအကြံစီမဟုတ်ဘူးเนาะသူတို့ကဂျန်စီလာတယ်သူတို့ကထင်လာတယ်အာငါတို့ဆန်ဟစ်အတိုင်းတားလဲစောင့်လာပြီးပြီเนาะသူကအီလီယားစာလဲမဟုတ်ဘူးဆိုတော့ငါလည်းခလေးမရနိုင်မနေလဲအိုနေပြီဆိုတော့เนาะဒီဟာဘုရားသခင်ရဲ့အကြံစီဖြစ်ကောင်းဖြစ်နိုင်တယ်ဆိုပြီးတော့ဖြစ်နိုင်တယ်ဆိုတော့အကြံသူတို့ကောင်းတဲ့မှာဝင်လာပြီသူတို့ကအကြံစီလာပြီကျွန်တော်တို့အတက်တာထဲမှာလဲဒီလိုတစ်ခါတစ်ခါဂျန်စီတာတွေရှိတယ်เนาะဘာလဲဆိုတော့ကိုယ့်ဟာနဲ့ကိုယ်တိမာဖြစ်တယ်အဲ့ဒါဘုရားစကားတကယ်ဟုတ်လားဟုတ်လိမ့်မယ်ဟုတ်မှာပါလို့ဖြစ်ရင်ဒါတေးချတဲ့ဘုရားစကားမဟုတ်ဘူးဘုရားက yes or no ဒါပဲမတဲ့အခန်းကြီးငါ39ကြောကြည့်တဲ့အခါမှာအဟုတ်ကိုအဟုတ်မဟုတ်ကိုမဟုတ် yes or no anything beyond this comes from evil လို့ပြောတယ်ဒီအရာထက်ကြော်လွန်ပြီးစဉ်းစားတဲ့အရာဟာမကောင်းတဲ့အကြံစီတွေဖြစ်တယ်လို့ကျမ်းစာကပြောထားတယ်ဆိုတော့ဘုရားစကားကိုကျွန်တော်ကြော်ပြီးတော့စဉ်းစားတဲ့အရာလှုပ်ဆောင်တဲ့အရာတွေအလုံးဟာဘုရားအကြံစီမဟုတ်ဘူးဟုတ်လိမ့်မယ်ဆိုတဲ့ကျွန်တော်ရဲ့ထင်မြင်ချက်ပြီးထားတာဖြစ်တယ်ဇာရကဟာဂရကိုနော်ဒီအဗရာနဲ့ပြီးတွေ့လိုက်တယ်ပြီးတွေ့တော့ဘွဲစားပြီသူကကိုဝင်ရလာတယ်ရလာတော့ဘာဖြစ်လာလဲဆိုတော့ဇာရာထင်တယ်လို့မဟုတ်ဘူးအစမှာဇာရာကဩသူနဲ့ရရင်ငါတီဆောက်ရတော့အခွင့်ရှိမှာပါဆန်နှစ်တာကာလအတွင်းမှာအဟာဂရရဲ့အကြောင်းကိုသူငါကောင်းကောင်းတည်ပြီးပြီသူကဒီလိုမျိုးပုံကောမဟုတ်ဘူးအစဉ်ပြေလိမ့်မယ်လို့သူတွေးခဲ့ပေမဲ့တကယ်တမ်းလက်တွေ့ဖြစ်လာတဲ့အခါကျတော့ဟာဂရရဲ့စိတ်သက်ပေါ်လာတယ်ဘာဖြစ်လဲဟာတီအဖွားကြီးဒီကောင်ဩဟာဘရနဲ့လည်းကလေးမရနိုင်ဘူးငါအခုအဘရနဲ့ကလေးရလာပြီငါဟာအဗရာဟံငါ့ကိုပို့ပြီးတော့ချစ်လိုက်မယ်ဆိုတဲ့စိတ်ဟာဂရထဲမှာပေါ်လာပြီ။ဘာဖြစ်လာလဲဆိုတော့မထီမဲ့မြင်ဇာရကိုသူမထီမဲ့မြင်ပြုတ်လာပြီ။မထီမဲ့မြင်ပြုတ်လာပြီ။ဇာရကအဲ့ဒီဟာကိုအစမှမစင်စားဘူး။သူစင်စားတာကအကောင်းဆုံးဖြစ်အောင်သူကစင်စားပေမဲ့တကယ်ဖြစ်တကယ်လက်တွေ့ဖြစ်လာတဲ့ခါကျတော့ဇာရစင်စားတဲ့အရာနဲ့လုံးဝတခြားစီဖြစ်သွားတယ်။ဘာစဖြစ်လဲဆိုတော့ပြဿနာဖြစ်လာပြီအဲ့မှာဆိုဘုရားခင်ရဲ့အကြံစီမဟုတ်ရင်ဒီမလုတ်ခင်တော့အကောင်းကြံစီကောင်းကြံစီနိုင်ပေမဲ့ဖြစ်လာတဲ့အခါမှာဘာဖြစ်လဲကျော်ပြဿနာစားဖြစ်လာပြီအဲ့ဒီမှာပဲကျွန်တော်တို့ကိုရောအတိဟာဘာဖြစ်လဲတော့မပြောနဲ့ဘုရားကျန်ဘုရားကအစကရေကနေဒီလိုလိုခိုင်းတာမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်တို့နှုတ်ကပတ်တော်နားထောင်တဲ့အခါမှာနားထောင်ရုံနဲ့မဟုတ်ဘူးလက်တွေ့အသက်ရှင်စေဖို့ဖြစ်တယ်ကျွန်တော်တို့ဆရာတွေနော်ကိုတိုင်ကိုကစံစာမလေ့လိုက်နိုင်ဘူးဆိုရင်တော့မှကျွန်တော်တို့အမြဲတမ်းတပတ်မှတစ်ချိန်လောက်တော့ကျွန်တော်နားထောင်တယ်ဒါဟာယူသွားပါသင်ရဲ့တက်တာထဲမှာတိဆောက်ဆရာဖြစ်သွားလိမ့်မယ်ယူသွားပြီးတော့တက်တယ်ထူပါနားထောင်တာနဲ့မပြီးစေနဲ့ဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေရဲ့တက်တာထဲမှာနော်ဖျားဖြစ်စေခြင်းနဲ့အတိုင်းအတာမဖြစ်လာတာကျွန်တော်တို့ဉာဏ်စီတဲ့အရာတွေနဲ့ကျွန်တော်တို့အသက်ရှင်နေလို့ပဲဖြစ်တယ်။ဒါနံပါတ်1အရေးကြီးတဲ့အရာဖြစ်တယ်။တကယ်လို့အပြန်ကဖျားခေါ်တဲ့အချိန်မှာပဲဖြစ်ဖြစ်ဒီဆယ်နှစ်ဆိုတဲ့အတိုင်းတာမှလည်းနောက်တစ်ခေါက်ဖျားကအဗရာဟံကိုလာစကားပြောတယ်။အဗရာဟံကဒီအချိန်မှာသူကဘာပြောတင်လဲဆိုတော့မဟုတ်ဘူးနော်မိမဖျားကဒီလိုမျိုးမပြောဘူးငါတို့ထဲကနေပဲစီးဆင်းလာမယ်လို့ဘုရားကပြောတယ်ဒီအရာထဲမှာဟာဂရမပါဘူးနော်မိမဒီလိုမျိုးမလုပ်ကောင်းဘူးပြောစရာကောင်းတယ်ပြောတဲ့နဲ့အဗျံကအဲ့ဒီပြဿနာကအာတာနဲ့ဧဝမှာလည်းတစ်ခေါက်ဖြစ်ဖို့ပြီဗျနေစာဖြစ်လာတယ်ဧဝကကြွေလိုက်ရောပြီးကြတယ်ကျွန်တော်တို့ယောက်ျားတွေတော်တော်လေးအသက်မာတယ်မပြောနဲ့နှုတယ်နော်မိမစကားသခွင်းကိုကျွန်တော်မလှနိုင်ဘူးအသက်မာတယ်မပြောနဲ့အဲ့ဒါကတကယ်လက်တွေ့မဟုတ်ဘူး
နုတဲ့မိမစကားကိုမလွန်ဆန်နိုင်ဘူးဖျားစကားထက်တော်မှာမိမစကားပို့ပြီးတော့ဟာဟုတ်တယ်ဟုတ်နိုင်တယ်မိမနော်ဖျားကငါဆင်းနစ်အတိုင်းသာတော့ငါတော့စောင့်လာပြီအဲ့ဒါဟုတ်နိုင်တယ်မထင်နဲ့နမူနာကျွန်တော်ယူဖို့လိုအပ်တယ်ယောပရဲ့အသက်တာထဲမှာလည်းဒီလိုပဲသူ့မိမရောက်လာတယ်ယောပစ်မှာမင်းဖျားကိုချိန်ဆပြီးတည်လိုက်တော့အခုဒီလောက်ထိခံစားနေရတာဖျားကိုကိုးကွယ်နေလုံးတာချစ်နေလုံးတာဒါပေမဲ့ယောပကသူမိမပြောတဲ့စကားကိုသူနားမထောင်ဘူးဖျားစကားကိုနားထောင်နေဖဲခင်ပုံကြည့်ပါစေယောပလိုအသက်တာကျွန်တော်ရှိရအောင်မိသားစုထဲမှာမိမပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်ဝိညာဉ်တော်နဲ့ပြည့်ဝတဲ့အသက်တာရှိရင်နားထောင်ဖို့ဖြစ်တယ်ဖျားစကားမိမကပြောရင်ယောက်ျားလည်းနားထောင်ရမယ်ယောက်ျားကဖျားစကားနဲ့ဒီဆောက်ရင်မိမကလည်းလိုက်ဆောက်ရမယ်ဒါဟာဖျားလိုတော်နဲ့ညီတဲ့အိမ်ထောင်မိသားစုဖြစ်လာမှာဖြစ်တယ်ဖျားခင်ပုံကြည့်ပါစေအဲ့လိုမျိုးမဟုတ်ရင်အခုဖျားအကြံစီမပါတဲ့ဟာကရနဲ့အိရှမေလအိမ်မှာထွက်လာရင်ကျွန်တော်ရဲ့တက်တာထဲမှာဒုက္ခတွေပြဿနာတွေရှိလာပြီဆိုတော့ဖခင်ကနောက်တယောက်ခေါ်သေးတယ်ဘာလို့လဲဆိုတော့နော်အေးနော်အေးကိုခေါ်တဲ့အခါမှာဖခင်နော်အေးကိုစကားပြောလာတယ်သူမိမအတန်ကျွန်တော်တို့စံစာထဲမှာကြားရလားမတွေ့ရဘူးနော်အေးကဖခင်နဲ့အဆက်တွေ့ရှိတဲ့သူဖခင်ကိုယုံကြည်တဲ့သူနော်အေးကသူ့ဖခင်နဲ့စကားပြောတဲ့အရာကိုသူ့သားသမီးတွေကိုအကုန်လုံးချပြတယ်။လွဲမစရာအကြောင်းမဖြစ်စေဘူး။သူ့မိမကိုလည်းသူဆုံးမမှာပဲ။ပြောကောင်းပြောနိုင်တယ်။နော်။အာယောက်ျားကြီးဒီလောက်ထိဒီလောက်ကာလအရှိကြီးဒီတောင်ပေါ်မှာတင်ပေါ်ရှော့ဆော့ဖို့ကဖြစ်ပါမလား။ပြောရင်ပြောနိုင်တယ်။နော်အေးကိုဒါပေမဲ့နော်အေးကဖခင်စကားကိုသူယုံတဲ့အတွက်ကြောင့်မိမအဲ့လိုမျိုးမပြောနဲ့ပြောနိုင်တယ်။နော်ဘာလို့လဲဆိုအခုအတီယောပရဲ့တက်တာထဲမှာယောပကသူ့မိမကိုဘယ်လိုပြန်ပြောလဲဆိုတော့တခုမဲ့သူပြောတယ်မိမမိုက်ကဲတော့စကားမပြောနဲ့လို့သူပြောတယ်မိမမိုက်ကဲတော့စကားမပြောနဲ့မတိတော့သူကဲတော့မပြောနဲ့လို့ပြောတယ်ဆိုတော့အတိတ်ပဲကယောပရဲ့မိမဟာနော်မကောင်းတဲ့သူစိုးညစ်တဲ့သူတော့မဟုတ်ဘူးဒါပေမဲ့သူပြောတဲ့စကားဟာစိုးညစ်တော့သူပြောတဲ့စကားလိုမျိုးဖြစ်နေတယ်မင်းမမိုက်ကဲတော့စကားမပြောနဲ့လို့သူပြောတယ်။မတိတော့သူကဲတော့မပြောနဲ့။ဒီကနေ့ကျွန်တော်နှုတ်ကပတ်တော်ကိုကျွန်တော်နားထောင်ကြတယ်ဖတ်ကြတယ်။တိတယ်။တစုံတစ်ခုကျွန်တော်တို့ကိုယ့်ရဲ့အကြံစီနဲ့ idea ထွက်လာရင်ယောက်ျားရဲ့မိန်းမရဲ့ဒီလိုတော့မပြောပါနဲ့။ဘုရားကဒီလိုမပြောဘူး။ဒီလိုပြောပါလေ။ဒီလိုသွားပါ။ဒါဆိုရင်ဘုရားခင်ရဲ့စကားသင်တက်တာထဲမှာပြည့်စုံသွားလိမ့်မယ်။ပြည့်စုံသွားလိမ့်မယ်။ဖျားစကားကအပြံရဲ့တက်တာထဲမှာမပြည့်စုံဘူးလားဆိုတော့ပြည့်စုံပါတယ်။ဒါပေမဲ့အပြံကောင်းလို့ဖျားကကောင်းကြီးပြနေတာတော့မဟုတ်ပါဘူး။ဖျားကသူ့ကတိကိုသူတည်တဲ့အတွက်ကြောင့်အပြံကောင်းကြီးခံစားရတာဖြစ်တယ်။ဒါပေမဲ့ဘလောက်ထိဆောင်ရလဲဆိုတော့25နှစ်အထိသူကဆောင်သွားရတယ်။ကာလအပြည့်25နှစ်ဤဆက်ရဖို့ကြာသွားတယ်။ဆိုတော့ဒီအရာမတိုင်ခင်မှာလဲဖျားကဖြစ်ပေးချင်ပေးမှာပေါ့လေဒါပေမဲ့အခုတီတီချိန်မှာလည်းဖခင်ကခွဲခံထားတဲ့အချိန်ဖြစ်ကောင်းဖြစ်နိုင်တယ်တို့တော့ကျွန်တော်တို့ကဘလို့ပဲဖြစ်ဖြစ်ဖခင်စကားကိုကျွန်တော်ယုံကြည်ပြီးသွားဖို့ပဲဆောက်လမ်းဖို့ပဲအရေးကြီးတာဖြစ်တယ်ကိုအကြံစီနဲ့သွားရင်ပြဿနာတွေပဲထွက်လာတာဒါကြောင့်ဒီကနေ့ကျွန်တော်ဒီကအားပေးချင်တာကတော့ဖခင်ရဲ့အကြံစီမပါတဲ့ကိုယ့်ရဲ့လောက်ရကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုဘယ်တော့မှမလိုက်ပါနဲ့အစင်ပြေကောင်းပြေမှာပါဒီဟာမိမကျွန်တော်တို့နော်နော်ဒီဒီဟာလေးကိုတော့ကျွန်တော်တို့နည်းနည်းလှည့်ပတ်ပြီးတော့လုတ်လိုက်အောင်မယ်လေနော်ခဏလေးတော့ဖြစ်မှာပါလုတ်ချမ်းစီလာရင်လည်းမဟုတ်ဘူးနော်ခဏလေးဆိုတာလည်းမဟုတ်ဘူးနော်နည်းနည်းလေးပဲဆိုရင်လည်းမဟုတ်ဘူးနော်ဖျားစကားကဟုတ်လိမ့်မယ်လုတ်မရှိဘူးခုနကျွန်တော်ပြောပြီး yes or no ဒါပဲဒီဘောမှာကျွန်တော်ခံယူတတ်ဖို့ဖြစ်တယ်။အပြေဟံကဒီချိန်မှာသူပါပြောတင်လဲဆိုတော့ငါရဲ့အိမ်သူအိမ်သားမန်လျင်အသက်ရှင်တဲ့ဖျားကိုကိုးကွယ်ရမယ်လို့သူပြောတင်တယ်။အဲ့ဒီစကားဟာအဗြဟံအဖြစ်ဒီကနေ့ကျွန်တော်ကိုပြောနေတဲ့စကားဖြစ်တဲ့ဖျား။တိဆောက်ပါ။
အပြန်ရဲ့တက်တော့လဲကျွန်တော်တီးပြီးပြီအဲ့ဒီအရာထဲကနေကျွန်တော်ဘယ်လိုတီးဆောက်မလဲဆိုတော့ကျွန်တော်မှာအရေးကြီးတယ်ဒါအတိကကြတဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်တို့ဘာဆက်လုပ်ကြမလဲပြဿနာတွေစားဖြစ်လာပြီเนาะဆိုတော့ဒီအရာကကျွန်တော်ရဲ့တက်တာတွေမှာတကယ်အရေးကြီးတဲ့အရာဖြစ်တယ်ဆိုတော့နောက်ဆက်တွဲကဘာဖြစ်လဲဆိုတော့ဟာဂရနဲ့စာရဲရဲ့ကြားထဲမှာထဲမဟုတ်တော့ဘဲနဲ့စာရဲနဲ့အာဘရန်ရဲ့ကြားထဲမှာလည်းပြဿနာဖြစ်လာတယ်။ဟုတ်မဟုတ်ကောင်ဟုတ်ကောင်မလေးငါ့ကိုဒီလိုဒီလိုလာပြောနေတယ်နေကြည့်လုံးတော့စာရဲကအာဘရန်ကိုတော့ပြောပြီအေးငါလည်းမတည်ဘူးကွာငါပြီးတာတော့ပြီးသွားပြီဖြစ်လာတော့လည်းမတတ်နိုင်တော့ဘူးလေနေကြိုက်တယ်လို့လှုပ်လိုက်တော့အာဘရန်ကဒီလိုပြောတယ်ဆိုအာဘရန်ကပဲခံစားနိုင်မှာလေเนาะစာရကသူတို့ကိုမောင်းထုတ်လိုက်တယ်လေမင်းမောင်းထုတ်လိုက်မောင်းထုတ်ခိုင်းတာမောင်းထုတ်ခိုင်းတာ तू ဘယ်လောက်ထိခံစားမလဲစဉ်းစားကြည့်အာဗြဟံကစာရနဲ့မရတာဟုတ်ပေမဲ့ဒါဟာဂရာအခုကိုဝင်ရတာကသူ့ရဲ့ကလေးလေ तू ချစ်မှာပေါ့เนาะဖခင်တယောက်အနေနဲ့ကျွန်တော်ခံစားကြည့်တယ်ဘယ်မောင်းထုတ်နိုင်မှာလဲမလွယ်ဘူးမခံစားနိုင်ဘူးဆိုမောင်းထုတ်လိုက်တယ်ဒါမဲ့ဖီးယားကအခွင့်မပေးဘူးပြန်ပို့လာတယ်နောက်နှစ်ခါမြောက်ကကြတော့အစ်ရှမေလာလည်းအကြီးလာပြီဒီမှာဆိုလို့ရှိရင်တော့နည်းနည်းအစ်ရှမေလာကလည်းနည်းနည်းတိတက်တဲ့အရွယ်ရောက်လာပြီဒီတစ်ခေါက်မှလည်းစာရကပဲမောင်းထုတ်ခိုင်းပြန်တယ်ဒီတစ်ခေါက်တော့သူတို့ပြန်မလာတော့ဘူးအဲ့မှာအစ်ရှမေလာဘလောက်ထိစိတ်နာမလဲစဉ်းစားကြည့်အခုထိသူစိတ်နာတယ်အဲ့ဒါကြောင့်ပြဿနာမဆုံးနိုင်တာဘာပါလဲအရှိမီလာလေဖျားအာဒီအပြံရဲ့သားဣဇက်လေအပြံရဲ့သားသူတို့သူ့သားနှစ်ယောက်ရံဖြစ်နေတာကိုဣဇက်မင်းဒီချလို့ကွာမင်းငါဟိုသူတင်ပြထားတာလေနိုင်အောင်ချမပြောဘူးသူ့သားနှစ်ယောက်ရံဖြစ်တာကိုကြည်ပြီးပြောနေတယ်ဖခင်မဟုတ်ဘူးအခုသူရှိတဲ့နေရာကနေအပြံဘယ်လောက်ထိစိတ်နာမလဲစိတ်ကြည်ကွဲမလဲသူ့သားနှစ်ယောက်ရံဖြစ်နေတာကိုကြည်ပြီးတော့ကျွန်တော်တို့ကအာဣသရေလဖက်မှာပဲကျွန်တော်ရဣသရေလနိုင်ရင်ကောင်းမယ်ပြောတယ်။တမန်တော်ကမဟုတ်ဘူးအဲ့ဒါ။ဖခင်ရဲ့အလိုတော်မဟုတ်ဘူး။အာဗြဟံကိုကောင်းချီးပေးတဲ့သူကဖခင်။အာဗြဟံကောင်းချီးပေးတဲ့သူကိုကောင်းချီးပေးမဲ့သူကဖခင်။အာဗြဟံကဣရှမေလကိုလည်းဆုတောင်းပေးတယ်။သူကောင်းချီးပေးတယ်။ဒါပေမဲ့သူတို့နှစ်ယောက်ရဲ့ကြားထဲမှာကွာတာကပါလေ။ဂတိတော်ခံရတဲ့သူနဲ့မခံရတဲ့သူဒါပဲကွာတယ်။အာဗြဟံကနှစ်ယောက်စလုံးအတွက်ဆုတောင်းပေးတယ်။ဆိုတော့ကျွန်တော်တက်တာထဲမှာဖီးယားကအစကရေကနေအကြံစီမပါတဲ့အရာတွေဖြစ်လာတယ်အခုတိတိပြဿနာယေရှုခရစ်တော်ပြန်ကြွလာတဲ့အထိတိပြဿနာရှိအောင်ပါပဲဒါဖီးယားကိုယ်တိုင်မဖြစ်စင်းရင်လူဖြစ်စင်းလို့ရတယ်ဒီ UN ဖြစ်စင်းလို့ရတဲ့ကိစ္စမဟုတ်ဘူးကုလသမဂ္ဂဖြစ်စင်းလို့ရတဲ့ကိစ္စမဟုတ်ဘူးဆိုတော့ဒီဟာတွေဖြစ်လာတာပြဿနာတွေဖြစ်လာတာအစကရေကအပြာကမင်းမရေးဒီလိုမလုပ်ရဘူးဖီးယားကငါတို့ကိုဒီလိုမပြောဘူးငါ့ကိုဒီလိုမပြောထားဘူးငါတို့ကိုထဲကနေထွက်လာတဲ့ဒါမှဟိုအမွေခံဖြစ်မယ်လို့သူကဇာရာကိုတမာတရားနဲ့သူပြောတယ်ဆိုရင်ဒီပြဿနာဖြစ်လာနိုင်စရာအကြောင်းမရှိဘူးအဲ့ဒါကြောင့်ကျွန်တော်ရဲ့တက်တာထဲမှာနားလေဖို့ကပါလဲဆိုတော့အခုနကျွန်တော်ပြောပြီးပြီကိုယ့်အနေကိုမကြံစည်နဲ့ကိုယ့်အနေကိုကြံစည်တမျှသောအရာအလုံးဟာအဆုံးလည်းမလှဘူးပြဿနာတွေပဲဖြစ်လာတယ်။နည်းနည်းလေးမှအခွင့်မပေးနဲ့။မတိဘူးဆိုရင်ကျွန်တော်တို့ဤဆက်ရာပါဝင်ခြင်းကိုလည်းတမာတရားအကြောင်းနဲ့ပတ်သက်ပြီးတော့မတိဘူးဆိုလို့ရှိရင်ဤဆက်ရာပါဝင်ခြင်းကိုလည်းကျွန်တော်တို့မေးလို့ရတယ်။တမာတရားကိုအာဒီအယူလွဲမှရင်ကျွန်တော်တို့ရဲ့တက်တာမှလည်းလွဲမှတတ်တယ်။နော်တခါတခါကြလို့ရှင်ပါဖြစ်လဲဆိုတော့ကျွန်တော်တို့ဂျန်စီတာကိုလှုပ်လိုက်တယ်ထင်းတလို့အောင်မြင်သွားတယ်အောင်မြင်သွားတော့အာဖီးယားကောင်းချီးပေးတယ်လို့ကျွန်တော်ပြောတယ်မဟုတ်ဘူးအဲ့ဒါတွေကဖီးယားကောင်းချီးပေးတဲ့ဟာတွေမဟုတ်ဘူးဖီးယားကပြောပြီးပြီမလုံနဲ့အဂျန်စီအဲ့ဒါငါရဲ့ဂျန်စီမဟုတ်ဘူးလို့သူပြောပြီးပြီအောင်မြင်ရင်လေဥမာတစ်ခုကျွန်တော်ပြောပြမယ်အာတော်လေကျအခန်းကြီး22ထဲမှာဘာလမ်းရဲ့အသက်တာကြောင့်တွေ့ရတယ်
ဖခင်ကပြောပြီးပြီသူ့ကိုမသွားဖို့ပြောပြီးပြီနောက်တစ်ခေါက်စီစဉ်ဥစ္စာတွေအရင်ကထက်ပိုးပြီးတော့များတယ်ဆွဲဆောင်မှုနဲ့ဘာလက်ကသူ့လူတွေကိုလွှတ်ပြန်တဲ့အခါမှာဖခင်ကငါ့ကိုပြောပြီးပြီသူပြောသေးတယ်ဒါပေမဲ့သူ့အရာတွင်သာရဖျောက်ငါမေးကြည့်အောင်မယ်သူဆိုပြီးတော့သူကပြောတယ်ဖခင်ပြောပြီးပြီစကားရဲ့နောက်ပိုင်းမှာတို့တော်လဲသူ့အရာတွင် but ဆိုတဲ့အရာတွေဟာကျွန်တော်ရဲ့အကြံစီတွေပဲဖြစ်လာတယ်ဖခင်ကတော့ okay ဒါဆိုသွားလိုက်လေပြောတယ်ဒါကဖခင်က willingly နဲ့ခွင့်လွှတ်တာမဟုတ်ဘူးအာဒီသွားခိုင်းတာမဟုတ်ဘူးသူသွားချင်းမေးသွားချင်းတပတ်ဆိုရင်သွားကြည့်လေဖခင်ကဒီဒေါတာတာနဲ့ပြောတာအဲ့ဒီ23ကိုကျွန်တော်ကြည့်လေခါအခန်းငယ်23ကိုကျွန်တော်ကြည့်တဲ့ခါမှာသာရဖခင်ကအမြင့်ထွက်ရွေးလို့သူပြောထားတယ်ဘာလမ်းတော်တဲ့ကိစ္စကိုသူအမြင့်ထွက်တယ်ဒေါ်လေကျန်အခန်းကြီး23ကျွန်တော်ဒီတစ်ချက်လေးကျော်ဖတ်မယ်နော်23ထဲမှာအခန်းကြီး23အခန်းငယ်23ထဲမှာသူတို့လိုက်တော့ကြောင့်ဖခင်ခင်အမြင့်ထွက်၍သာရဖခင်ကြီးကောင်းကင်တမန်ဒီသူ့ကိုစီးတာချင်းကလာနိုင်ရနေ၏ဖခင်ကသူ့ကိုအမြင့်ထွက်တယ်ဘာလို့လဲသူမသွားခိုင်းတဲ့ဥစ္စာကိုသူသွားတယ်လေသူမလုခိုင်းတဲ့ဥစ္စာကိုသူသွားအလုပ်တယ်လေဆိုအခန်းငယ်32ခောက်ခွေးပိုက်မှာဘာပြောလဲဆိုတော့တင်းသွားသောလမ်းဒီငါနဲ့ဆန့်ကျင်ပဲဖြစ်တော့ကြောင့်သင်ကငါစီးတာချင်းကငါထွက်လာပြီလို့ပြောတယ်ဖခင်ကကျွန်တော်တို့ကိုလမ်းတစ်ဝက်မှာမသွားအောင်မလုမိအောင်စီးတာတယ်စီးသားတယ်တခုတဆုံတခုကိုကျွန်တော်တို့เนาะမိမမတိတာပဲဖြစ်ဖြစ်ယောက်ျားမတိတာပဲဖြစ်ဖြစ်ကိုယ့်ရဲ့ဖောက်နာပေါ့เนาะဒီချစ်တူကောင်လေးကောင်မလေးမတိတာပဲဖြစ်ဖြစ်မိပမတိတာပဲဖြစ်ဖြစ်ကိုယ်နဲ့ဆိုင်တဲ့သူများမတိတဲ့ secretly အမှားလုံးမိတာကိုကျွန်တော်တို့ရဲ့အထဲမှာမတိစိတ်ကနေကျွန်တော်တို့မတိဘူးလားတိနေတယ်လူတွေကလောကီသားတွေကဒါကိုမတိစိတ်လို့ခေါ်တယ်ကျွန်တော်တို့ယုံကြည်သူတွေအနေနဲ့ဒီဖို့ကကြတော့ဝိညာဉ်အထက်မှာအသက်ရှင်တဲ့ဝိညာဉ်ကကျွန်တော်တို့ကိုပါလဲပါပြောလဲဒါမှားနေတယ်ကျွန်တော်တို့ဒီစိတ်ကအော်ဒပါစိတ်မကြည်ဘူးလုတ်တဲ့အရာလေအော်ဒပါစိတ်မကြည်ဘူးအဲ့ဒါဟာဘုရားခင်တင့်ကိုအဲ့ဒီလမ်းမှာစီးသားနေတာဖြစ်တယ်ဆိုတာကိုတတိယပါမလုံမိစင်းနဲ့ယူတော့မယ်ဆိုရင်အဲ့ဒါမကောင်းဘူးနော်တည်ရင်ပြန်လှဲလိုက်ပါတဆုံတယောက်ကမိသွားခဲ့ရင် accidentally နဲ့တောင်းပန်လိုက်ပါဒါကျွန်တော်လိုရမယ့်အရာဖြစ်တယ်မသွားနဲ့တကယ်လို့ဘာလမ်းကနော်အဲ့ဒီအဥ္စာကိုသူရမယ်ဆိုရင်သူကအကြီးကြီးပွားများမှာလေအဆင်ပြေနေတော့ပြီဆိုတော့နှုတ်ကပတ်တော်ကိုကျွန်တော်တို့ဖတ်ယုံနဲ့သိယုံနဲ့မဟုတ်ဘူးနှလုံးသားနဲ့လက်ခံပြီးတော့အသက်တာထဲမှာကျွန်တော်တည်ဆောက်ဖို့ဖြစ်တယ်ဒါနှုတ်ကပတ်တော်ဖြစ်တယ်အသွေးခေါ်မဟုတ်ဘူးတမန်ကျမ်းစာကကျွန်တော်တို့ကောင်းထဲမှာထားပြီးစဉ်းစားဖို့မဟုတ်ဘူးအခုနကျွန်တော်စဉ်းစားရင်ဘာဖြစ်လဲအကြံတွေထွက်လာတယ်အဲ့ဒီအကြံကဘာဖြစ်လဲလူရဲ့အကြံအစီပဲဖြစ်လာတယ်တမန်တရားကမလုံနဲ့ပြောပြီးပြီအာဒီဟာလေးလူလစ်တုံးခိုးလိုက်အောင်မေကွာအာဒီဟာလေးနဲ့ဘသူမှမသိပါဘူးလူလစ်တုံးနော်တွေ့ရင်တောင်းမယ်လိရင်ခိုးမယ်ဒီလိုပဲကျွန်တော်တို့ကနော်အဲ့လိုပဲကျွန်တော်တို့ရှိနေတာမဟုတ်ဘူးနော်ဟုတ်ဘူးစံစာကကျွန်တော်တို့ကိုဝိလေကြောင့်ပါမပြောဘူးကျွန်တော်တို့ကတော့ဝိလေကြောင့်ပါဖြစ်နေတာဘာလမ်းလို့ပေါ့လေနော်ဆိုတော့နှုတ်ကပတ်တော်ကိုကျွန်တော်တို့တတ်တတ်တာနေမှာဘုရားခင်ရဲ့အကြံစီမရှိတဲ့အရာတွေလှုပ်ခဲ့မိဖူးခဲ့ရင်လဲနောင်တရပါဘုရားကဒီကနေ့ဒီနှုတ်ကပတ်တော်အပြည့်တင်ကိုစကားပြောနေတာလဲဟုတ်နိုင်တယ်ကျွန်တော်ကိုပြုပြင်နေတာလဲဟုတ်နိုင်တယ်အဲ့တော့အပြာနဲ့ဇာရရဲ့အသက်တာထဲမှာသူတို့နှစ်ယောက်စလုံးကလုံးဝမတတ်နိုင်တော့တဲ့အချိန်မှာဖခင်ကအလိုလိုတာနော်အသက်75နှစ်မှအပြန်ကကလေးရနိုင်သေးတယ်ဟာဂရကိုကြည့်ပိုက်ကြီးသွားတယ်သူအလိုလိုနိုင်သေးတယ်သူကလေးရနိုင်သေးတယ်
နောက်ဆုံးမှကလေးမရနိုင်တော့တဲ့နောက်ဆုံးမှဖီးယားအားဖြင့်ဖြစ်လာတာအသိပေကဒီကနေ့ကျွန်တော်တို့အတိကကျွန်တော်ပြောချင်တာကမိသားစုတွေထဲမှာလင်းနဲ့မယာနှစ်ယောက်စလုံးနှိမ်ချခြင်းနဲ့တက်တာမရှိရင်ဖီးယားခင်အလုံးလုံးလုံးမရဘူးဆိုတာဖီးယားကျွန်တော်ကိုဖွင့်ပြနေတယ်ယောက်ျားကဖီးယားကိုချစ်တယ်မိမကတဝတ်တပြက်နဲ့ပဲချစ်တယ်ဆိုရင်ဒါလည်းမဟုတ်ဘူး 100% မဟုတ်ဘူးဘာလို့လဲလင်းနဲ့မယားဆိုတာကတကူတတားတယ်ဖြစ်လာတယ်ဟုတ် two become one အဲ့ဒီ theme မိမကတဝတ်ပဲနှိမ်ချတယ်ယောက်ျားကတော့အကုန်လုံးနှိမ်ချဘူးကျွန်တော်ပေါင်းတဲ့ခါကျရင်ဘာဖြစ်သွားလဲဆိုတော့တဝတ်လောက်ပြန်ဖြစ်သွားတယ်ဆိုတော့ဒါကဘုရားသခင်ရဲ့ရှေ့မှာလုံးဝကျွန်တော်တို့မတတ်နိုင်သေးဘူးဆိုတာမဟုတ်ဘူးကျွန်တော်ရဲ့ backup အကြံစီတစ်ခုခုရှိရင်ရှိနိုင်သေးတယ်ဒါကြောင့်ဘုရားစကားကိုကျွန်တော်နားထောင်တဲ့အခါမှာနှစ်ယောက်စလုံးနှိမ်ချဖို့ဖြစ်တယ်ဒီအချက်လေးကမနေ့ညကျွန်တော်စဉ်းစားရင်းနဲ့ဒီအချက်ကိုပြောလာတယ်ဒီဆော်လမွန်ကသူအိပ်ပြီးနှစ်နာရီတနားကြီးကြော်ပဲသူကသွားနှုံးပြီးတော့နော်နော်ဟိုနည်းနည်းပြောစရာရှိတယ်ပြောမလို့ဒါပေမဲ့ तू အိတ်ပြောဆိုတာမနေ့မှပဲပြောတော့မယ်အဲ့နဲ့ကျွန်တော်မနေ့ကျအိတ်နေတော့ तू ထလာပြီးတော့ဗာလဲမနေ့ကပြောစရာရှိတာမနေ့ကဗာလဲပြောဆိုအေးကျွန်တော်ကောင်းတယ်မှာအဲ့ဒါချစ်ချင်းပဲရှိတယ်ဟုတ်တယ်လို့ဖီးယားမနေ့ညတိလို့စတီဖွင့်ပြချင်းတစ်ခုခံစားရတာပေါ့နော်ကျွန်တော်လေးနဲ့မရထဲမှာနှစ်ယောက်စလုံးကနှိမ်ချချင်းအသက်တာထဲမှာမပြည့်ပါဘူးဆိုရင်တမန်တော်ကိုကျွန်တော်မလိုက်ရှောက်ဘူးဆိုရင်ဖီးယားခင်အလုံးလုံးမရဘူးထင်တယ်လို့အဲ့ဒီဟာကိုပြောမလို့ပါဆိုပြီးတော့ပြန်ပြောတာဒါပြချင်တော့ဖွင့်ပြတဲ့အရာတခု။ဒါကြောင့်နှစ်ယောက်စလုံးဘာမှမတတ်နိုင်တော့တဲ့အာပြန်ရဲ့အစာရတဲ့အသက်တာထဲမှာဘုရားရဲ့ဂတိတော်ပြည့်စုံလာတာဖြစ်တယ်။ဒီဟာနှုတ်ကပတ်တော်အဖြစ်ဒီကနေ့ဘုရားကကျွန်တော်တို့ကိုပြုပြင်တုန်တင်ပေးနေတာဖြစ်တယ်။ဆိုတော့ပြီးတော့ဘာလုပ်မလဲ။ပြီးတော့အိမ်ပြန်မယ်။မဟုတ်တိဆောက်ဖို့ဖြစ်တယ်။လက်တွေ့လှုပ်ဆောင်ဖို့ဖြစ်တယ်။နော်အယောက်စတိုင်ဘောဘုရားရှင်ကောင်းချီးပေးပါစေ။